အားလုံးပဲမင်္ဂလာပါ Exact Technology မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီနေ့လေ့လာရမယ်သင်ခန်းစာလေးကတော့ Microsoft Word အသုံးပြုသူတိုင်းမတိမဖြစ်တည်ထားတဲ့အလွန်သုံးဝင်တဲ့ shortcut key များကိုမျှဝေပေးသွားမှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်တို့အခြေခံ shortcut key အနေနဲ့ copy ကူးမယ်ဆိုရင် Control C paste ချမယ်ဆိုရင် Control V ကျွန်တော်ရိုက်လိုက်တဲ့စာလေးတစ်ခုမောင်းအောင်လို့ပြန်ပြင်နေတယ်ဆိုရင် Control Z print ထုတ်မယ်ဆိုရင် Control P ပေါ့နော်ဒါတွေကတော့ကျွန်တော်တို့အခြေခံ shortcut key ဖြစ်တဲ့အတွက်တော်တော်များလဲတည်ပြီးသားဖြစ်မှာပါအားကြောင့်ကျွန်တော်ဒါရောမပြောတော့ဘူးပေါ့နော်ကျွန်တော်ဒီနေ့မျှဝေသားမှာ shortcut key တွေမှာလည်းတချို့ shortcut key ရာတည်ပြီးသားတွေလည်းပါနိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့တည်ပြီးသား shortcut key ဆိုရင်တော့ကြော်ပြီးတော့ကြည့်လိုက်ပေါ့နော် Okay အဲ့တော့ကျွန်တော်ပထမဆုံးအနေနဲ့မျှဝေခြင်းတဲ့ shortcut key တွေကတော့ Control V Control I နဲ့ Control U ပေါ့နော်ဒါတွေကကျွန်တော်တို့ပုံမှန်တိုင်းသုံးမယ်ဆိုရင်ကျွန်တော်ဒီနားလေးမှာရှိရပေါ့နော်ဒီမှာ B ရဲ့ I ရဲ့ဒီမှာ U ရဲ့ပေါ့နော်ဒီသုံးမျိုးလေးရှိရပေါ့နော်ပုံမှန်တိုင်းကျွန်တော်တို့ပိုးလုပ်မယ်ဆိုရင်ဒီမှာအလေးကိုကျွန်တော်ဆက်လက်ပြီးကိုလုံးမဲ့စကလုံးကိုဆက်လက်ပြီးကျွန်တော်ဒီမှာပိုးလုံးဒါမျိုးကျွန်တော်သွားလုပ်ရတယ်ပေါ့နော် Okay အဲ့တော့ကျွန်တော်တို့ကအဲ့လိုမျိုးသွားနေမှာဆိုကြားတယ်ပေါ့နော်အဲ့တော့ကျွန်တော် shortcut key လေးနဲ့သွားလိုက်မယ်ဥပမာကျွန်တော်ဒီစကလုံးလေးကိုကျွန်တော်ကပိုးလုပ်မယ်ဆိုရင်ကျွန်တော်တို့ကပုံမှန်တိုင်းဆိုကျွန်တော်ဒီကနေသွားတယ်အဲ့တော့ကျွန်တော်ကဒီကနေမသွားဘဲနဲ့ shortcut key နဲ့သွားမှာပေါ့နော် shortcut key နဲ့သွားမယ်ဆိုရင် Control B ပေါ့နော်ဒါဆိုရင်ကျွန်တော်ပိုးလုပ်တာပေါ့နော်ဒါလေးကိုကျွန်တော်တို့ကစကလုံးလေးကိုစောင်းစောင်းလေးလုပ်ချင်တယ်စောင်းစောင်းလေးလုပ်ချင်တယ်ဆိုရင် keyboard က Control I ပေါ့နော် Okay နောက်တစ်ခုကျွန်တော်ဒါလေးကိုမြင်ထားချင်တယ်ဆိုရင် keyboard က Control U ပေါ့နော် Okay ပုံမှန်တိုင်းဆိုကျွန်တော်ဒီကနေသွားမှာပေါ့နော် Okay ဒါတော့ကျွန်တော် shortcut key နဲ့သွားလိုက်တာပေါ့နော်ဒါလေးကိုကျွန်တော်ပြန်ဖြုတ်ချင်တယ်ဆိုရင်ဘိုးပြန်ဖြုတ်မှာဆိုရင် Control V အဲ့ဒါလေးပြန်ဖြုတ်မှာဆိုရင် Control I အောက်ကမြင်းကိုပြန်ဖြုတ်ချင်တယ်ဆိုရင် Control U ပေါ့နော် Okay ဒါဆိုရင်ကျွန်တော်ဒီ shortcut key လေးရဲ့အသုံးအပုံလေးကိုလည်းနားလည်လောက်ပြီးဒီမှာနော် Okay နံပါတ်2အနေနဲ့ပြပြချင်တဲ့ shortcut key လေးကတော့ကျွန်တော်ဥပမာဒီစကားလုံးလေးကိုကျွန်တော်ဒီကောင်းစင်လေးပေါ့နော်ဒီကောင်းစင်လေးကိုကျွန်တော်အလဲပို့ချင်တယ်အလဲပို့ချင်တယ်ဆိုရင်ကျွန်တော်ပုံမှန်တိုင်းဆိုရင်ကျွန်တော်ဒီကနေသွားရတယ်ပေါ့နော် alignment လေးမျိုးရှိရပေါ့နော်အားလုံးကျွန်တော်အလဲပို့ချင်တယ်ဆိုရင်ဒါလေးကိုကျွန်တော်နှိပ်ပေါ့နော်ဒါမျိုးကျွန်တော်သွားရတယ်ပေါ့နော်အဲ့လိုမျိုးမသွားဘဲနဲ့ကျွန်တော်က shortcut key နဲ့သွားမှာပေါ့နော်အဲ့တော့ကျွန်တော်ကအလဲကိုသွားချင်တယ်အလဲကိုသွားချင်တယ်ဆိုရင် keyboard က Control E ပေါ့နော်ဒီကောင်းစင်လေးကိုအလဲပို့ချင်တယ်ဒါဆိုရင်ကျွန်တော် keyboard က Control E ကိုနှိပ်လိုက်မယ်ပေါ့နော်ဒီကောင်းစင်လေးကိုကျွန်တော်ကညာဘက်ကိုကတ်ချင်တယ်ညာဘက်ညီချင်တယ်ဆိုရင် keyboard က Control R ပေါ့နော် Okay ဒါဆိုရင်ကျွန်တော်ညာဘက်ညီဖြစ်သွားပြီဒါလေးကိုကျွန်တော်ဘယ်ဘက်ညီပြန်ထားချင်တယ်ဆိုရင် Controlပေါ့နော်ဒါဆိုရင်ကျွန်တော်ဘယ်ဘက်ညီပြန်ဖြစ်သွားပြီပေါ့နော်ဒီရှေ့က3ခုပေါ့နော်ကျွန်တော်စနာအသုံးပြုလိုက်တဲ့ shortcut key ကဒီရှေ့က3ခုပေါ့နော်ဒီမှာဆိုကျွန်တော်နောက်ဆုံးတစ်ခုကြံသေးတယ်ဒါကကျွန်တော်တို့ကဘယ်လိုနေရာမှာအသုံးပြုလဲဆိုတော့ခေါင်းစဉ်တွေမှာတိတ်မသုံးဘူးပေါ့နော်ကျွန်တော်ကစာပိုက်တွေမှာအများဆုံးသုံးတယ်ပေါ့နော်ဥပမာကျွန်တော်ကဒီစာပိုက်လေးပေါ့နော်ပုံမှန်တိုင်းဆိုရင် alignment left ဖြစ်နေပေါ့နော်ပုံမှန်တိုင်းဆိုရင်ကျွန်တော်က Control R နေလိုက်ပါတော့ဒါမျိုးကျွန်တော်ဖြစ်နေပေါ့နော်ဒါဆိုကျွန်တော် Control R နေလိုက်တာပေါ့နော်ပုံမှန်တိုင်းစာရေးမယ်ဆိုဒါမျိုးဖြစ်နေပေါ့နော် Okay အဲ့တော့ကျွန်တော်ဒါလေးကိုညာဘက်ညီထားခြင်းလဲဆိုရင် Control R ပေါ့နော်ဒါဆိုကျွန်တော်ညာဘက်ညီဖြစ်သွားပြီဒီဘက်ကကျွန်တော်တို့ညီတော့ပေါ့နော်ဒါဆိုတော့ကျွန်တော်ခေါင်းစဉ်မှာလည်းလုပ်ခဲ့တယ်ပေါ့နော်ဒီဒါလေးကိုကျွန်တော်ကအလဲညီထားခြင်းဆိုရင် Control E ပေါ့နော်အဲ့တော့ကျွန်တော်နောက်ဆုံးတစ်ခုကျန်တဲ့ Control J ပေါ့နော် Control J ကြတော့ကျွန်တော်က justify လုပ်တာပေါ့နော်ဒါကကျွန်တော်ခေါင်းစဉ်တွေမှာတော့တိတ်မသုံးဘူးစာပိုက်တွေမှာအဓိကအသုံးပြုရပါတော့အဲ့တော့ကျွန်တော် Control J ကိုနှိပ်ကြည့်လိုက် Control J ကိုနှိပ်လိုက်မှဆိုရင်ကျွန်တော်တို့ဘေးရောညာရောညီသွားပြီပေါ့နော် Okay ဘေးပညာအကုန်ညီသွားပြီပေါ့နော်ဒါတော့ကျွန်တော်တို့ Control J ကိုနှိပ်လိုက်တာပေါ့နော် Control J ကတော့ကျွန်တော်စာပိုက်တွေညှိရနေရမှာအဓိကအသုံးပြုပါတယ်နော်စာပိုက်တွေရိုက်တဲ့နေရာမှာအဓိကအသုံးပြုပါတယ်ဒီခေါင်းစဉ်တွေဆိုရင်တော့ကျွန်တော် Control J ကိုသိမသုံးဘူးပေါ့နော်ကျွန်တော်အလယ်ထားမှာဆိုရင် Control E ညာဘက်ထားမှာဆိုရင် Control R ဘယ်ဘက်ပြန်ထားမှာဆိုရင် Control N ပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီ shortcut key လေးကိုလည်းနားလည်လောက်ပြီးလို့ထင်ပါတယ်နံပါတ်3အနေနဲ့ကျွန်တော်ပြပြချင်တဲ့ shortcut key လေးကတော့ F7 ပေါ့နော်အဲ့ဒါကျွန်တော် F7 လေးကိုနှိပ်ကြည့်လိုက်မယ် F7 ကိုနှိပ်လိုက်မှဆိုရင်ကျွန်တော်တို့ကရောက်သွားလဲဆိုတော့ကျွန်တော် spelling grammar စစ်တဲ့နေရာပေါ့နော်ဥပမာကျွန်တော်က spelling တစ်ခုမှားနေဆိုရင်ကျွန်တော်ဒီညလေးမှာပြပေးနေမှာပေါ့နော်ဒီညမှာကျွန်တော် grammar တစ်ခုမှားနေတာဖြစ်တဲ့အတွက်1ဆိုပြီးပြပေးနေပါတော့ spelling မှာကြတော့ကျွန်တော်အမှန်ချစ်ပြပေးနေပါတော့ဒါဆိုကျွန်တော်တို့ရိုက်ထားတဲ့စာတွေအကုန်လုံးမှာ spelling တစ်ခုမှမမှားဘူးပေါ့နော်ဥပမာကျွန်တော် spelling တစ်ခုမှားအောင်ရိုက်ကြည့်လိုက်မယ်Okay နော်ဒါဆိုရင်ကျွန်တော်တို့ဒီ click လုပ်ကြည့်လိုက်ဒီမှာဆိုကျွန်တော် spelling 1ဆိုပြီးပြပေးနေပါတော့ဒါဆိုရင်ကျွန်တော်တို့ spelling တစ်ခုမှားနေပါတော့ဒါလေးပြင်ကြည့်လိုက်ဆိုရင် spelling ကိုနှိပ်လိုက်ပြီးရင်သူဖြစ်နိုင်ရရှိတဲ့စကားလုံးလေး3ခုပြပေးပါတော့ဒီမှာဆိုရင်ကျွန်တော်ဒါလေးကိုရေးလိုက်မယ် Okay အဲ့တော့ကျွန်တော်ဒီမှာ spelling မှာကြည့်လိုက်မယ် spelling မှာအမှန်ချစ်ပြသွားပြီပေါ့နော်ဒါဆိုကျွန်တော်တို့ spelling ကိုမှန်သွားပြီ grammar စစ်ချင်တယ်ဆိုရင်ဒီမှာ grammar မှာ1ပြနေတာဖြစ်တဲ့အတွက် grammar တစ်ခုမှားနေတယ်အဲ့တော့ကျွန်တော်ကဒီမှာဒီမှားနေအားလေးကိုကျွန်တော်တို့ highlight ပြပေးရပါတော့ဒါလေးကိုကျွန်တော်ကဖြစ်နိုင်ရရှိတာဒီစကားလုံးအနောက်မှာ comma လေးထည့်ပေးရမယ်ပေါ့နော်အဲ့တော့ကျွန်တော်ဒါလေးကိုရေးပေးလိုက်ဒါဆိုရင်ကျွန်တော် grammar မှန်သွားပြီအဲ့တော့ကျွန်တော် spelling မှာလည်းအမှန်ချစ်ပြသွားပြီ
grammar မှာလည်းအမှန်တည်းပြသွားပြီပေါ့နော်အဲ့တော့ကျွန်တော်နံပါတ်3 shortcut key ဖြစ်တဲ့ F7 က spelling grammar စစ်တဲ့နေရာကိုသွားတာပေါ့နော် okay အဲ့တော့ကျွန်တော်နံပါတ်4အနေနဲ့ပြပြချင်တဲ့ shortcut key တွေကတော့ control F ပါအဲ့တော့ကျွန်တော် control F ကိုနှိပ်ကြည့်လိုက်မယ် control F ကျတော့ကျွန်တော်ဘယ်လိုနေရာမှာအသုံးပြုလဲဆိုတော့ဥပမာကျွန်တော်ရိုက်ထားတဲ့စာတွေတွေကတူညီတဲ့စကားလုံးတွေကိုရှာဖွေရပါတော့ဥပမာကျွန်တော်ဒီထဲမှာBUSINESS business နဲ့ပတ်သက်တဲ့စကားလုံးတွေအကုန်လုံးကိုရှာဖွေခြင်းတယ်ပေါ့နော်အဲ့တော့ကျွန်တော်က business ဆိုရိုက်ထည့်လိုက်မယ် business ဆိုရိုက်ထည့်လိုက်မယ်ဆိုရင်ကျွန်တော်ဒီနေရာမှာကြည့်လိုက်မယ်နော် business နဲ့ပတ်သက်တဲ့စကားလုံးတွေအကုန်လုံးကို highlight လေးနဲ့ပြပေးနေတာကိုကျွန်တော်တွေ့ရမယ်နော် okay ဒါကြောင့်ကျွန်တော်တို့ကဒီနေရာမှာ business ဆိုတဲ့စကားလုံးနေရာမှာတစ်ခုခုပြင်နေတယ်ဆိုရင်တစ်ခုချင်းလိုက်ရှာနေကြမလို့တော့ဘူးပေါ့နော်ကျွန်တော်ပုံမှန်တိုင်းလိုက်ရှာမယ်ဆိုရင်တော့မျက်စိရှမ်းပြီးကြံခဲ့နိုင်တယ်ပေါ့နော်ဒါမျိုးကျွန်တော်တို့ကဒီကနေရှာလိုက်မယ်ဆိုရင်ဒီမှာ highlight လေးပြပေးတာဖြစ်တဲ့အတွက်ကျွန်တော်တို့ပြင်နေတယ်ဆိုရင်ဒီနေရာမှာတစ်ခုချင်းစီလိုက်ပြင်ရုံပဲပေါ့နော်အဲ့တော့ကျွန်တော်ကတီးတန်းလိုက်ရှာကြရမလို့တော့ဘူးပေါ့နော် okay အဲ့တော့ကျွန်တော်ဒါလေးကလည်းအသုံးဝင်မယ်လို့ထင်ပါတယ်နော်ဒီနေရာမှာကိုကြတဲ့စကားလုံးတွေတစ်ခုရှာလို့ရတယ်ပေါ့နော် okay နံပါတ်5အနေနဲ့ပြပြချင်တဲ့ shortcut key လေးကတော့ control enter ပေါ့နော် control enter ကြာကျွန်တော်ဘယ်လိုနေရာမှာအဓိကသုံးဝင်လဲဆိုတော့ဥပမာကျွန်တော်ဒီမှာအောက်ကနေနဲ့တွားလိုက်မယ်ကျွန်တော်ဒီကောင်းစဉ်လေးကိုနောက်ထပ်စာမျက်နှာကိုပို့ချင်တယ်ပေါ့နော်ဒီကောင်းစဉ်လေးနဲ့ဒီအောက်ကစာသားတွေကိုနောက်ထပ်စာမျက်နှာကိုပို့ချင်တယ်ပုံမှန်တိုင်းပို့မယ်ဆိုရင် enter နေမယ်ပေါ့နော် enter နေမယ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 ်ကျွန်တော် enter တွေအများကြီးနေရတယ်ပေါ့နော် okay အဲ့တော့ကျွန်တော်ဒီမှာဒါဆိုရင်နောက်ထပ်စာမျက်နှာတစ်ခုရောက်သွားပြီအဲ့တော့ကျွန်တော်ပုံမှန်တိုင်းနေမယ်ဆိုရင် enter တွေအများကြီးနေရမယ်အဲ့တော့ကျွန်တော် best page ပြန်ခေါ်လိုက်မယ်နော် okay best page ပြန်ခေါ်လိုက်မယ်အဲ့တော့ကျွန်တော် keyboard က control enter ကိုနှိပ်ကြည့်လိုက် okay control enter ကိုနှိပ်လိုက်မယ်ဆိုရင်နောက်တော့စာမျက်နှာတစ်ခုကိုတစ်ခါတည်းတန်းရောက်သွားတယ်ပေါ့နော်ဆန္ဒလို့ကျွန်တော် enter တွေအများကြီးနှိပ်စရာမလိုဘဲနဲ့ control enter ကိုနှိပ်လိုက်တာနဲ့နောက်တော့စာမျက်နှာတစ်ခုကိုတန်းရောက်သွားပြီပေါ့နော်အဲ့ဒါကျွန်တော် control enter ရဲ့အသုံးဝင်ပုံကိုနားလည်လောက်ပြီးထင်ပါတယ်နော် okay နံပါတ်6အနေနဲ့ကျွန်တော်ပြပြချင်တဲ့ shortcut key လေးကတော့ shift left arrow shift right arrow ပေါ့နော်ဒါကျွန်တော်ဘယ်လိုနေရာမှာအသုံးပြုလဲဆိုတော့ဥပမာကျွန်တော်ကစကားလုံးတွေကိုဆက်လက်မှတ်ချင်တယ်ပေါ့နော်ဒီကျွန်တော်ဒါလေးနည်းနည်းလေးချဲ့လိုက်နော်ဥပမာကျွန်တော်ဒီစကားလုံးလေးကိုဆက်လက်မှတ်ချင်တယ်ဒီ process ဆိုတဲ့စကားစုလေးကိုကျွန်တော်ကဆက်လက်မှတ်ချင်တယ်အဲ့တော့ကျွန်တော်က mouse click လေးကိုဖိပြီးတော့ဆက်လက်မှတ်တယ်ပေါ့နော်ဒါကြောင့်ကျွန်တော်တို့က mouse click နဲ့တွားရတာပေါ့နော်ကျွန်တော်က mouse click နဲ့မတွားဘဲနဲ့ shortcut key နဲ့တွားကြည့်ပါပေါ့နော် shortcut key နဲ့တွားမှဆိုရင် shift ကိုဖိပြီးတော့ကျွန်တော်တို့ကညာဘက်ဖြစ်တဲ့အတွက် right arrow key ကိုနှိပ်လိုက်မယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့က shortcut key နဲ့ဆက်လက်ပေးလို့ရသွားပြီပေါ့နော် okay အမို့ကျွန်တော်ကဘယ်ဘက်က development ဆိုတဲ့စကားစုလေးကိုဆက်လက်ပေးချင်တယ်ဆိုရင်ဘယ်ဘက်ဖြစ်တဲ့အတွက် shift left arrow ပေါ့နော်ဒါလေးကိုကျွန်တော်ကဒီလိုမျိုးဆက်လက်ပေးလို့ရတယ်ပေါ့နော် shift left arrow ရနေပြီးတော့ကျွန်တော်တို့ကတစ်ခုချင်းဆက်လက်ပေးသွားလို့ရတယ်ပေါ့နော် okay အဲဆိုရင်ကျွန်တော်တို့နားလည်မှထင်တယ်နော်နောက်တစ်ခုကကျွန်တော်တို့ကဒီကာချာနေစပြီးတော့ကျွန်တော်ဒီစာကြောင်းဆုံးနဲ့ဒီဆက်လက်ပေးချင်တယ်ပေါ့နော်တစ်ခါတည်းဆက်လက်ပေးချင်တယ်အဲ့ဒါကျွန်တော်က shift right arrow ကိုနှိပ်ပြီးတော့တွားမှဆိုရင်တစ်ခုချင်းတွားနေရမှာပေါ့နော်အဲ့ဒါကျွန်တော်ကတစ်ခါတည်းဆက်လက်မှတ်ချင်တယ်စာကြောင်းဆုံးနဲ့ဒီတစ်ခါတည်းဆက်လက်မှတ်ချင်တယ်အဲ့ဒါဆိုရင် shift ရဲ့ keyboard ကအရင်နှိပ်လိုက်ပေါ့နော်ဒါဆိုရင်ကျွန်တော်စာကြောင်းဆုံးနဲ့ဒီတစ်ခါတည်းဆက်လက်မှတ်သွားပြီပေါ့နော် okay ကျွန်တော်ကဒီကာစာနေပြီးတော့ဘယ်ဘက်စာကြောင်းဆုံးနဲ့ဒီဆက်လက်ပေးချင်တယ်ဆိုရင် keyboard က shift ရဲ့ home ရနှိပ်လိုက်ပေါ့နော်ဒါဆိုရင်ကျွန်တော်ကဘယ်ဘက်စာကြောင်းဆုံးနဲ့ဒီဆက်လက်ပေးသွားပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့ shift left arrow shift right arrow shift and နဲ့ shift home ရဲ့အသုံးဝင်ပုံလေးကိုလည်းနားလည်လောက်ပြီလို့ထင်ပါတယ်နော် okay နောက်တော့နံပါတ်9အနေနဲ့ကျွန်တော်ပြပြချင်တဲ့ shortcut key လေးကတော့ shift F5 ပါ okay shift F5 ကဘယ်လိုနေရာမှာအဓိကသုံးဝင်လဲဆိုတော့ဥပမာကျွန်တော်တို့ကကျွန်တော်အပေါ်နဲ့တွားလိုက်မယ်နော် okay ကျွန်တော်ကဒီစာပိုက်ရဲ့အောက်မှာကျွန်တော်ကဒီအောက်ဆုံးကစာပိုက်လေးကိုပေးချခြင်းတယ်ပေါ့နော် copy ကူးပြီးတော့ပေးချခြင်းတယ်အဲဒါကျွန်တော်တို့ကပုံမှန်တိုင်းဆိုရင်ကျွန်တော်ဒါလေးကို copy ကူးမယ်control C နဲ့ copy ကူးမယ်ပြီးသွားရင်ကျွန်တော်တို့ကအပေါ်ပြန်သွားမယ်အပေါ်ပြန်သွားမယ်အပေါ်ပြန်သွားမယ် okay ကျွန်တော်ဒီအောက်မှာကျွန်တော်ပေးချမယ်เนาะပုံမှန်တိုင်းဆိုကျွန်တော်တို့ဒီတိုင်းပေးချလိုက်တယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ကအချိန်နေကြတယ်ပေါ့နော်ကျွန်တော်စာမျက်နှာအများကြီးဖြစ်သွားမှာဆိုရင်အချိန်နေကြတယ်ပေါ့နော်အဲ့တော့ကျွန်တော်ကအဲ့လိုမျိုး copy ကူးပဲနဲ့ကျွန်တော်ဒါလေး control Z ပြန်ခေါ်လိုက်မယ်နော်အဲ့တော့ကျွန်တော်ကဒီအောက်မှာပေးချမှာဖြစ်တဲ့အတွက်ကျွန်တော်ဒီအောက်လေးမှာကာစာချထားလိုက်မယ်နော်ကိုပေးချမယ့်နေရာမှာကာစာချရမယ်ကာစာချပြီးသွားရင်ကျွန်တော်တို့ copy ကူးမဲ့စာလေးကိုတွားလိုက်မယ်နော် okay ကျွန်တော်ဒါလေးကို copy ကူးမှာအဲ့တော့ကျွန်တော်ဒါလေးကို control C နဲ့ copy ကူးလိုက်မယ် control C နဲ့ copy ကူးသွားရင်ကျွန်တော်တို့ကစနစာမျက်နှာရှိတဲ့နေရာကိုပုံမှန်တိုင်းမသွားတော့ဘူးเนาะပုံမှန်တိုင်းမသွားဘဲနဲ့ကျွန်တော်တခါရဲတန်းရအောင်သွားမယ်အဲ့တော့ကျွန်တော်က keyboard က shift ရဲ့ F5 ကိုနှိပ်လိုက်မယ်ပေါ့နော်
Okay ရှေ့ရ F5 နဲ့လိုက်မယ်ဆိုရင်ကျွန်တော်အပေါ်ကြည့်လိုက်မယ်နော်ကျွန်တော်စနကကာသာချတဲ့နေရာကိုတန်းပြီးတော့ရောက်သွားပြီပေါ့နော် Okay အဲ့တော့မှကျွန်တော်က control V ကိုနေပြီးတော့ပေးချလိုက်ပေါ့နော် Okay ဒီ shortcut key လေးကလည်းကျွန်တော်တို့စာမျက်နှာအများကြီးနဲ့စာတွေရိုက်တဲ့နေရာမှာစာမျက်နှာနဲ့terminal စာတွေ copy ကူးချင်တယ်ဆိုရင်ကျွန်တော်ဒီ shortcut key လေးကလည်းတော်တော်လေးကိုအသုံးဝင်ပါတယ်နော် Okay နံပါတ်8အနေနဲ့ကျွန်တော်ပြပြချင်တဲ့ shortcut key လေးကတော့ control shift C control shift V ပေါ့နော်ဒါတွေကကျွန်တော်လိုနေရာမှာအဓိကအသုံးပြုလဲဆိုတော့ကျွန်တော်တို့ format တွေကို copy ကူးရတဲ့နေရာမှာအဓိကအသုံးပြုရပါတော့ဥပမာကျွန်တော်တို့ကဒီကောင်းစဉ်လေးပေါ့နော်ဒီကောင်းစဉ်လေးကိုကျွန်တော်ကအပေါ်ကကောင်းစဉ်တိုင်းတပုံစံနဲ့ထားခြင်းတယ်ပေါ့နော်ကျွန်တော်ဒီကောင်းစဉ်တိုင်းတပုံစံနဲ့ထားခြင်းတယ်ဒီလိုမျိုးကျွန်တော်အပြောင်လေးထားရမယ်အပြောင်လေးလေးထားရမယ်ပြီးကျွန်တော်ဘိုးလောက်ထားမယ်ပြီးအောက်ကကျွန်တော်မြင်းလေးထားရမယ်ပေါ့နော်ဒီလိုမျိုး format တိုင်းထားခြင်းတယ်အဲ့တော့ကျွန်တော်ပုံမှန်တိုင်းထားမယ်ဆိုရင်ဒါလေးကိုကျွန်တော်ဆက်လက်ပြီးကျွန်တော်ဒါလေးကိုအပြောင်အောင်ပြောင်းเนาะအပြောင်ပြောင်းပြီးကျွန်တော်တို့ idea လေးတွေလို့ဘိုးတွေလို့ပေါ့เนาะဒါမျိုးကျွန်တော်တို့အချိန်ကြီးကြာကြီးလုပ်ရတယ်ပေါ့เนาะအဲ့တော့ကျွန်တော်တခါတည်းသူ့ရဲ့ format ကို copy ကူးမယ်ပေါ့เนาะ copy ကူးမယ်ဆိုရင်ကျွန်တော်ကဒီ format တိုင်းလိုချင်တာဖြစ်တဲ့အတွက်ဒါလေးကိုကျွန်တော် select ပေးလိုက်မယ် select ပေးသွားရင် keyboard က control shift C ကိုနှိပ်လိုက်မယ်ပေါ့เนาะ okay control shift C ကိုနှိပ်ပြီးသွားရင်ကျွန်တော်တို့ကဒီနေရာမှာဒါလေးကိုသူ့ format တိုင်းထားချင်တာဖြစ်တဲ့အတွက်ဒါလေးကို select မှတ်မယ်ပြီးရင်ကျွန်တော်က keyboard က control shift V ကိုနှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့အပေါ်ကကောင်းစဉ်ရဲ့ format တိုင်းဒီမှာဖြစ်သွားပြီပေါ့နော် okay တော့ကျွန်တော်ဒီကောင်းစဉ်ရဲ့ format တိုင်းဒီကောင်းစဉ်မှာပေါ်သွားပြီပေါ့နော် alignment လည်းကျွန်တော်အလယ်ကိုရောက်သွားတယ်ပေါ့နော် alignment လည်း center ဖြစ်သွားတယ်ပေါ့နော်တခါလေးကျွန်တော်အပေါ်က format တိုင်းတခါလေးပြင်ပြီးသားဖြစ်သွားပြီပေါ့နော် okay ဒါကကျွန်တော်တို့ format တွေကို copy ကူးတာပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီ shortcut key လေးရဲ့အသုံးအပုံလေးကိုလည်းနားလည်လောက်ပြီလို့ထင်ပါတယ်အဲ့တော့ကျွန်တော်နံပါတ်9အနေနဲ့ကျွန်တော်ပြပြချင်တဲ့ shortcut key လေးကတော့ control delete control backspace ပေါ့နော်ဒီ shortcut key လေးကဘယ်လိုနေရာမှာအဓိကအသုံးဝင်လဲဆိုတော့ဥပမာကျွန်တော်တို့က business ဆိုတဲ့ name လေးကိုဖြတ်ချင်တယ်အဲ့တော့ကျွန်တော်ပုံမှန်တိုင်းဖြစ်မှာဆိုရင်backspace နေ backspace နေ backspace နေ backspace နေပေါ့နော်ဒါမျိုးကျွန်တော်တစ်ခုချင်းလိုက်ဖြတ်ရတယ်ပေါ့နော်အဲ့တော့ကျွန်တော်ပုံမှန်တိုင်းမဖြတ်ဘူးပေါ့နော်ကျွန်တော် business ဆိုတဲ့စကားစုလေးကိုတစ်ခါလေးပြတ်ချင်တယ်ပေါ့နော် business ဆိုတဲ့ name ကိုတစ်ခါလေးပြတ်ချင်တယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့က keyboard က control ရဲ့ backspace နဲ့လိုက်ပေါ့နော်ဒါဆိုရင်ကျွန်တော် business ဆိုတဲ့ name လေးတစ်ခုလုံးပြတ်သွားပြီပေါ့နော်နောက်တစ်ခုကကျွန်တော်ဒီ program ဆိုတဲ့စကားလုံးလေးကိုပြတ်ချင်တယ် program ဆိုတဲ့စကားလုံးလေးကိုဖြတ်ချင်တယ်ဆိုရင်ကျွန်တော်ပုံမှန်တိုင်းဆိုရင်ကျွန်တော်တို့မှာ cursor ရှေ့မှာသွားထောက်ပြီးရင်ကျွန်တော်တို့ backspace နဲ့ဒါမျိုးကျွန်တော်တို့တစ်ခုချင်းဖြတ်ရမယ်အဲ့တော့ကျွန်တော်တို့က program ဆိုတဲ့စကားလုံးလေးကိုတစ်ခါဖြတ်ချင်တယ်ဆိုရင်စနတိုင်းပဲကျွန်တော်တို့ cursor ကျွန်တော်ဘယ်နေရာထားတော့ရတယ်ပေါ့နော်ကျွန်တော်ဖြတ်မဲ့စကားလုံးရှေ့မှာရောက်နေရဆိုရင် control ရဲ့ backspace နဲ့လိုက်ပေါ့နော်တကယ်လို့ cursor ကကျွန်တော်တို့အနောက်ကိုရောက်နေတယ်ကျွန်တော်တို့ဖြတ်မဲ့စကားလုံးကအရှေ့မှာဆိုရင် keyboard က control ရဲ့ delete နဲ့လိုက်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ပြတ်သွားပြီပေါ့နော်တကယ်လို့ကျွန်တော်နောက်ကcursorနောက်ကစကားလုံးဖြတ်မဲ့ဆိုရင် control backspace cursor ရဲ့အရှေ့ကစကားလုံးဖြတ်မဲ့ဆိုရင် control delete ပေါ့နော် okay ဒါဆိုရင်ကျွန်တော်တို့တစ်လုံးချင်းလိုက်ဖြတ်စရာမလိုဘဲနဲ့name တစ်ခုလုံးပြတ်သွားတာကိုကျွန်တော်တွေ့ရမှာပေါ့နော်စကားစုတစ်ခုလုံးပြတ်သွားတာကိုကျွန်တော်တွေ့ရမှာပေါ့နော်ဒီ shortcut ကလေးကလည်းကျွန်တော်စာတွေကိုဖြတ်တဲ့နေရာမှာတော်တော်လေးကိုသုံးဝင်ပါတယ်နော် okay နံပါတ်10အနေနဲ့ကျွန်တော်ပြပြချင်တဲ့ shortcut ကလေးကတော့ control space ပေါ့နော် okay control space ရဲ့အသုံးအပုံလေးကတော့ကျွန်တော်ဥပမာဒီကောင်းစဉ်လေးပေါ့နော်ဒီကောင်းစဉ်လေးကိုကျွန်တော်တို့ကဒီ format တွေတခုမှမလိုချင်တော့ဘူးပေါ့နော်ပုံမှန်စာသားတိုင်းပြန်ဖြစ်ချင်တယ်ပေါ့နော်ဥပမာကျွန်တော်ကဒီ format တွေကိုပြန်ဖြုတ်ချင်တယ်ဆိုရင်ဒါလေးကို select ပြီးကျွန်တော်ဘိုးတွေဖြုတ်ကျွန်တော်တို့ဒီမှာဒီအကြောင်းတွေကိုပြန်ချိန်ပြီးကျွန်တော် idea လေးတွေပြန်ဖြုတ်ပေါ့နော်ကျွန်တော်တဆင်ချင်းသွားရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီလိုမျိုးဖြုတ်နေမှာဆိုကြားတယ်ပေါ့နော်အဲ့တော့ကျွန်တော်တစ်ခါတည်းဖြုတ်ချင်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒါလေးကို select မှတ်လိုက်မယ် select မှတ်ပြီးသွားရင် keyboard က control ရဲ့ space ကိုနှိပ်လိုက်ဒါဆိုရင်ကျွန်တော် format တွေတစ်ခါတည်းပြတ်သွားပြီပေါ့နော် okay အခုကျွန်တော်ဒီအောက်ကဒါလေးကိုလည်းကျွန်တော်တို့ပုံမှန်အတိုင်းပြန်ဖြစ်ချင်တယ်အဲ့တော့ကျွန်တော်ဒါလေး select ပြီးပြင်ကျွန်တော် control space ပေါ့နော်ဒါဆိုကျွန်တော်ပုံမှန်စာသားတိုင်းပြန်ဖြစ်သွားပြီပေါ့နော်ဒီလိုကျွန်တော်တို့စာတစ်ဖန်နဲ့တစ်ဖန် copy ကူးပြီးထည့်ရပေါ့နော်အဲ့လိုမျိုးထည့်တဲ့နေရာမှာကျွန်တော်တခြား file မှာရိုက်ထားတဲ့စာတွေကကျွန်တော်ကိုမကြတဲ့ format တွေပါလာတယ်ပေါ့နော်အဲ့ format တွေကိုကျွန်တော်တစ်ခုချင်းလိုက်ဖြုတ်နေမယ်ဆိုကြားတယ်ပေါ့နော်အဲ့တော့ကျွန်တော်တစ်ခါလေးဖြုတ်ချင်တယ်ဆိုရင်စာတွေကိုကျွန်တော်အကုန်လုံး select ပြီးကျွန်တော် control space ကိုနှိပ်လိုက်ပေါ့နော် control space ကိုနှိပ်လိုက်တာနဲ့ format တွေအကုန်လုံးပြုတ်သွားမှာပေါ့နော် okay ဒါဆိုရင်ကျွန်တော်ဒီ shortcut ကလေးရဲ့အသုံးအပုံလေးကိုလည်းနားလည်လောက်ပြီလို့ထင်ပါတယ်နော် okay နောက်ဆုံးအနေနဲ့ကျွန်တော်ပြပြချင်တဲ့ shortcut ကလေးကတော့ Alt Shift Up Arrow Alt Shift Down Arrow ပေါ့နော်ဒီ shortcut ကလေးကတော့ကျွန်တော်တော်တော်လေးကိုအသုံးဝင်ပါတယ်နော်တော်များလဲကျွန်တော်ဒီ shortcut ကလေးကိုမသိသေးပါဘူးနော်အဲ့တော့ကျွန်တော်ဒီ shortcut ကလေးရဲ့အသုံးအဝင်တွေကိုတစ်ချက်ကြည့်လိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာဥပမာအနေနဲ့ဒီနံပါတ်6ကစာသားကိုကျွန်တော်ဒီအပေါ်ကနံပါတ်2ကိုပို့ချင်တယ်ပေါ့နော်အဲ့ကျွန်တော်ပုံမှန်တိုင်းပို့မယ်ဆိုရင်ကျွန်တော်ဒါလေးကို control C နဲ့ copy ကူးပြီးကျွန်တော်ဒီမှာဒီနံပါတ်2ကစာသားတွေကိုအောက်ကိုချပြီးကျွန်တော်ဒီနေရာမှာပေးချပြီးကျွန်တော်ဒီနံပါတ်2ကစာသားကို copy ပြန်ကူးပြီးကျွန်တော်ဒီနေရာမှာပေးပြန်ချဒါမျိုးကျွန်တော်တို့
နဲ့အလုံးရှုပ်တယ်ပေါ့နော်လောက်ရတာပို့ပြီးတော့အလုံးရှုပ်တယ်ပေါ့နော်အဆင့်တွေကျွန်တော်ဒီထက်ပိုများအောင်မယ်ဆိုရင်ပို့ပြီးတော့အလုံးရှုပ်မှာပေါ့နော်အဲ့တော့ကျွန်တော်ကအဲ့လိုမျိုးမသွားဘဲနဲ့ shortcut key နဲ့တွားကြည့်ပါပေါ့နော်အဲ့တော့ကျွန်တော်ဒါလေးကိုမြင်ကွင်းနဲ့သေးလိုက်မယ်နော်ပို့ပြီးတော့မြင်တောင်းအောင်လို့ကျွန်တော်မြင်ကွင်းနဲ့သေးလိုက်မယ်โอเคပြီးတော့ကျွန်တော်ဒါလေးကိုဒီနံပါတ်6ကစာသားလေးကိုဒီနံပါတ်2ကိုပို့ချင်တာဖြစ်တဲ့အတွက်ကျွန်တော်ဒါလေးကိုဆက်လက်မှတ်လိုက်မယ်ဆက်လက်မှတ်ပြီးသွားရင် keyboard က Alt Shift F A ပြီးလို့နေလိုက်မယ်နော်ဒါဆိုရင်ကျွန်တော်တို့နံပါတ်6ကစာသားကနံပါတ်5ရောက်သွားပြီပြီးကျွန်တော်ထပ်နေမယ် Alt Shift F A ပြီးထပ်နေမယ်ဒါဆိုရင်နံပါတ်4ရောက်သွားပြီโอเคနော်ပြီးကျွန်တော်ပေါ်လေးနည်းနည်းဆွဲတင်လိုက်မယ်နော်ပြီးကျွန်တော် Alt Shift F A ပြီးထပ်နေမယ်3ရောက်သွားပြီဒါဆိုရင်2ရောက်သွားပြီโอเคနော်ဒါဆိုရင်ကျွန်တော် copy ကူးစရာမလိုဘဲနဲ့ကျွန်တော်တစ်ဆင့်ချင်းပို့ပေးလိုက်တာပေါ့နော်ကိုရောက်ချင်တဲ့နေရာကိုတစ်ဆင့်ချင်းပို့ပေးလိုက်တာပေါ့နော်ကိုထားချင်တဲ့နေရာကိုတစ်ဆင့်ချင်းပို့ပေးလိုက်တာပေါ့နော်ဒါလို့ကျွန်တော်က2မှာပြန်မထားချင်ဘူး6မှာပြန်ထားချင်တယ်ဆိုရင် Alt Shift Down A ပြီးနေလိုက်ပေါ့နော်ဒါဆိုကျွန်တော်တို့အောက်ပြန်ရောက်သွားပြီ5ပြန်ရောက်သွားပြီ6ပြန်ရောက်သွားပြီပေါ့နော်ဒါမျိုးကျွန်တော်တို့အလွယ်တကူပို့လို့ရတယ်ပေါ့နော်โอเคဒီနံပါတ်2ကစာသားလေးကိုနံပါတ်6ပို့ချင်တယ်အဲဒါကျွန်တော်ဒါလေးကိုဆက်လက်မှတ်ပြီးကျွန်တော်တို့ Alt Shift Down A ပြီးပေါ့နော်အောက်ကိုတောင်းမယ်ဆိုရင် Down A ပြီးပေါ့နော်โอเคအဲတော့ကျွန်တော်ဒီမှာနံပါတ်6ကိုပို့လိုက်ပေါ့နော်ဒါမျိုးကျွန်တော်တို့ကိုထားချင်တဲ့နေရာမှာအလွယ်တကူထားလို့ရတယ်ပေါ့နော်shortcut key လေးနဲ့အလွယ်တကူကိုထားချင်တဲ့နေရာကိုပို့လို့ရတယ်ပေါ့နော်ဒီ shortcut key ကလည်းကျွန်တော်တို့တော်တော်လေးကိုအသုံးဝင်ပါတယ်ကျွန်တော်နံပါတ်စင်တွေအများကြီးနဲ့စာတွေရိုက်တဲ့နေရာမှာကျွန်တော်နံပါတ်စင်တစ်ခုနဲ့တစ်ခုမှားပြီးရိုက်မိရဆိုရင်ကျွန်တော် copy ပြန်ကူနော် paste ပြန်ချ delete ပြန်လုပ်ဒါမျိုးလုပ်စရာမလိုဘဲနဲ့ကျွန်တော်ကိုပို့ချင်တဲ့နေရာကို shortcut key ကိုသုံးပြီးတော့အလွယ်တကူပို့လို့ရတယ်ပေါ့နော်โอเคကျွန်တော်ဒီနေ့မျှဝေထားတဲ့ shortcut key လေးတွေကိုနောက်ပိုင်းစာရေးတဲ့နေရာမှာထည့်ပြီးတော့အသုံးပြုကြည့်ပါဒါဆိုကျွန်တော်စာရေးတဲ့နေရာမှာပို့ပြီးတော့လွယ်ကူမြန်ဆန်လာတာကိုတွေ့ရပါလိမ့်မယ်နော်အခုဒီလောက်ဆိုရင်ကျွန်တော်တို့ Microsoft Word မှာမသိမဖြစ်တည်ထားတဲ့အလွန်သုံးဝင်တဲ့ shortcut key လေးတွေကိုနားလည်လောက်ပြီလို့ထင်ပါတယ်နောက်ထပ်နည်းပညာသင်ခန်းစာတွေကိုအသစ်တင်တိုင်းသိချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe နေထားပြီးတော့ all ဆိုတာကိုရွေးထားနိုင်ပါတယ်ဒါမှသာသင်ခန်းစာအသစ်တင်တိုင်းသိရှိနိုင်မှာဖြစ်ပါတယ်ဒီနေ့ကျွန်တော်မျှဝေပေးထားတဲ့သင်ခန်းစာလေးနဲ့ပတ်သက်ပြီးတော့တခုနားမလည်တာရှိရင်အခုဗီဒီယိုလေးရဲ့ comment box မှာမေးထားလို့ရပါတယ်ဒီနေ့သင်ခန်းစာလေးကအားလုံးအတွက်အကျိုးရှိလိမ့်မယ်လို့ပြောနေပါတယ်နော်ဟုတ်ကဲ့ပါဒီနေ့တဲ့သင်ခန်းစာလေးကဒီလောက်ပါပဲเนาะနောက်တဲ့သင်ခန်းစာတွေမှာကျွန်တော်တို့ပြန်တွေ့ကြပါမယ်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ